ညောတကယ်နဲ့ဥက္ကဋ္ဌလုံးချင်တာမဟုတ်ဘူးဒါပေမဲ့ညောဦးလေးကညောဥက္ကဋ္ဌမလုပ်ဘူးဆိုတော့ तू ကယုံွဲမပေးဘူးလက်ဆိုတော့ဥက္ကဋ္ဌလုံးလဲရတယ်ရှင်နိုင်ရဲ့ဥက္ကဋ္ဌကြောင့်အဲ့လိုမျိုးကာဒစီပေးပေးမှာပေါ့နော်ညောကလှူထားတဲ့ကာဒစီရဲ့နောက်ထပ်သူစီရဲ့ကာဒစီရဲ့ပေးမယ်ဆိုတော့ तू तू ကောက်တိုင်ရင်ချက်ချင်းယော်နိုင်တဲ့သူဥက္ကဋ္ဌထားမယ်ဆိုပြီးတော့အဲ့လိုညောဥက္ကဋ္ဌဖြစ်သွားတောင်ရန်ကြည့်ပါတယ်တကယ်နဲ့အလှရှင်တွေများလာပြီဆိုတော့နည်းနည်းစိတ်ပေါ့ရမှာပေါ့နော်ဒါပေမဲ့အခုလောလောဆယ်အလှရှင်အရင်မရှိဘူးညောကဒီပတ်စံနဲ့ပဲရတဲ့ပတ်စံနဲ့ပဲဆက်သွားနေရတယ်အဲ့ဟာရေရှည်ဘယ်လောက်ခံမလဲမသိဘူးပေါ့ဘာလို့ဆိုဒီအလောက်ကကိုစမ်းရှိသေးရပဲရမှာလေအဲ့လိုလူအလုံးမပေးတော့ဆိုလည်းအလုံးမရှိတော့ဆိုတော့အလှရှင်များများလိုချင်တာအထီးကပြီးတော့ဒုတိယကြောင့်ညောကတကယ်နဲ့ဥက္ကဋ္ဌလုံးချင်တာမဟုတ်ဘူးဒါပေမဲ့ညောကဦးလေးကညောဥက္ကဋ္ဌမလုပ်ဘူးဆိုတော့ तू ကယုံွဲမပေးဘူးလေဆိုတော့ဥက္ကဋ္ဌလုံးလဲရတယ်ပြီးတော့ဘယ်လိုလဲဆိုတော့ဟိုရှင်နိုင်ရဲ့ဥက္ကဋ္ဌကြောင့်အဲ့လိုမျိုးကာဒစီပေးပေးမှာပေါ့နော်ညောကလှူထားတဲ့ကာဒစီရဲ့နောက်ထပ်သူစီရဲ့ကာဒစီရဲ့ပေးမယ်ဆိုတော့ तू तू ကောက်တိုင်ရင်ချက်ချင်းယော်နိုင်တဲ့သူဥက္ကဋ္ဌထားမယ်ဆိုပြီးတော့အဲ့လိုညောကဥက္ကဋ္ဌဖြစ်သွားအဲ့တော့ပြောရဲဟိုဟာသူကယောနာရဲ့ဥက္ကဋ္ဌပြင်မဲ့ဆိုတော့ဘယ်လိုလဲကိုကဘယ်လိုမျိုးလေးဟိုကပြောရရလဲ။အဲအဲ့တော့နည်းနည်းရည်ရစရာပေါ့နော်။ဒါပေမဲ့ဟိုလိုကြံတဲ့ဟာရဲ့အဲ့လိုနည်းနည်းအာမခံရှိရဲ။ညောကတစ်ခုလုတ်ပြီးထွက်ပြေးလို့မရဘူးနော်။တည်ရမဟိုညောကအမေကသူ့ညီမဖြစ်နေဆိုတော့လေ။အဲနည်းနည်းပုံုံွားလို့ဖြစ်မှာပေါ့။အဲ့လိုမျိုးကြောင့်ဆိုတော့အကောင်လုံးကကိုယ်ကောင်းမွန်ရောက်နေတယ်ဒီပတ်စံနေအကောင်လုံးလည်းကိုယ်ကောင်းမွန်ရောက်နေတယ်။ဆိုတော့နည်းနည်း stress အရင်များလာတယ်။ပြိုင်းလည်းပြိုင်းနေဟုတ်ဒီလိုလို့ရှင် bright time အမင်းတက်တက်ကြွကြွအနေနဲ့တွေ့ရတယ်။အဲ့တော့ဥက္ကဋ္ဌဆိုတဲ့ရာဇဝင်ပုဂ္ဂိုလ်ကိုဝီလေးနေတာပုဂ္ဂိုလ်မျိုးလေးခံနေတယ်။ဝင်လေးတာပေါ့။ပြော်ဟိုနည်းနည်းလန်းတာအဲ့လိုမျိုးဒီ21နှစ်ပဲရှိသေးရဲ့လို့ကလေးလို့လို့ပါလို့လို့ဟာဥက္ကဋ္ဌလှုပ်ချင်နိုင်တက်လှုပ်တယ်ဆိုပြီးတော့ဟာတိုက်ဖြစ်နေမှာကြောက်လို့လေတကယ်တမ်းညောကအဲ့လိုမျိုးအတင်းနေရယူလိုက်တာလည်းမဟုတ်ဘူးမလှုပ်ချင်တာကိုလည်းအဲ့နေရပေးခံရတယ်ပေါ့နော်ဆိုတော့ညောကဥက္ကဋ္ဌမဖြစ်တဲ့အကြောင်းရင်းတွေလည်းအများကြီးရှိရဲ့ဘာလို့ညောကလူအကုန်လုံးနဲ့လည်းတန်းတူနေခြင်းနဲ့အဲ့လိုဟိုအရင်မအုပ်ချုပ်ခြင်းဘူးကွာဒါပေမဲ့အခုဖြစ်လာတော့လေနောက်ပိုင်းဥက္ကဋ္ဌနဲ့တန်းဥက္ကဋ္ဌဆွေရာလူနဲ့တန်းအောင်ကြိုးစားပါမယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့။အဲ့တော့ဒီရောကိုကိုကိုနည်းနည်းဟာကြိုးအပ်တယ်လို့ထင်တယ်။ညောကလူတွေအရင်အလိုလိုက်တယ်လို့ထင်တယ်။အဲ့ဟာလိုအပ်ချက်ပေါ့နော်။ဟောဥက္ကဋ္ဌတယောက်နေနဲ့အရင်လိုလိုက်လို့မရဘူး။အဲ့လိုထိန်းသင့်နိုင်ထိန်းရမှာပါညာ။ဆိုအဲ့အဲ့ဟာကြီးကအရင်အကြီးကြီးမားမားညောတော့အရင်ခတ်တဲ့ဟာကြီးဘာလို့လူတွေအရင်ကြီးလည်းမပြောချင်ဘူးကိုနဲ့လည်းခင်နေကိုနဲ့တန်းတူနေလာတဲ့လူတွေအဲ့လိုမျိုးကြီးလောကစိတ်ထဲမှာတမျိုးကြီးဆိုတော့အဲ့ဟာအကြီးမားဆုံးအခက်ခဲယုံခွဲကရှင်သန်ရင်ယုံခွဲနဲ့ပေါ့နော်သူကမယန်ငုံရှက်ကွက်မှာညောတို့တရက်နေ့တိုင်းဖုံဖွင့်ရှိရဲ့အာမလူကြပါလို့အရင်ဆုံးပြောချင်ပါတယ်ဒါပေမဲ့ဟိုပထမဆုံးတော့ညောတို့အလုံးပေးရခိုင်းရနေကိုကျေးဇူးတင်တယ်လို့ပြောချင်တယ်ဘာလို့ဆိုအဲ့ပတ်စံနေနဲ့ပဲကုန်ထည့်ပြီးလှုပ်ထားတာပေါ့နော်အလှရှင်ရန်နေသေးရဲ့ဆိုတော့ပြီးတော့အဲ့လိုညောကကိုအလှရှာပေးရဲ့ Marvels ကိုလည်းကျေးဇူးတင်တယ်လို့အာလူရဲ့လူတွေလည်းနည်းနည်းပါးရှိရဲ့အဲ့လူတွေလည်းကျေးဇူးတင်တယ်အာဘာတွေလဲဆိုတော့ညီငားရတယ်ညီငားတာကိုမှရုံးတိတ်တိတ်လေးစောက်တယ်ပေါ့နော်လူက17ယောက်လောက်ရှိမယ်ဆိုတော့အဲ17ယောက်အိတ်ဖို့အတွက်လည်းနေရာနည်းနည်းလေးလိုတယ်အဲစောက်တာကတော့တိန်30လောက်ကုန်တယ်30ကျော်မှထင်တယ်ပြီးတော့ညီငားတာ6လစာပဲချုံနိုင်လို့တလောင်း၄သိန်းနဲ့ချုပ်ထားတယ်24သိန်းအဲ့ဟာဆိုအခုလောဆယ်ညောပတ်စံမရှိဘူးအဲ့ဟာပဲလုံနေရဆိုတရနေ့အတွက်ဖုံမွဲတော့အခု live ဖိတ်နေရညောကိုယ်နိုင်မဖိတ်နိုင်တဲ့လူလည်းရှိရောရနေတဲ့တောင်းမှန်နေပါတယ်လို့အာဒါပါပဲโอเคပါအဲ့တော့ calculate project စိတ်ကလေးနဲ့တော့အခုချိန်ကြီးတော့ဖြစ်သွားတာပေါ့ဟုတ်အာတကယ်တော့ရှင်သန်ရင်းကိုအဲ့လိုပို့ပြီးကျယ်ပြန့်စေခြင်းနဲ့အခုလောလောဆယ်ကဟိုရုံကြော့ကပို့ထောင်မှရှိရနောက်ထပ်ခွဲတက်ကမင်္ဂလာတော်ဝတ်မှာရှိရယ်ဆိုတော့ဟိုကဘာရေးနာလမ်းမကြီးပေါ်မှာအရင်အသင်းနဲ့အရင်မနေဘူးပေါ့နော်ဆိုတော့ကဘာရေးလမ်းမနဲ့နေရနေရလေးကိုတကယ်တော့လမ်းမနဲ့ဆိုတော့ကောင်းပါပေါ့နော်ဒါပေမဲ့အဲ့လောက်ထိမတက်နိုင်ဘူးဆိုတော့နည်းနည်းရက်ွက်ထဲရောက်သွားတယ်ဒါပေမဲ့တော်တော်နီးပါရယ်နည်းနည်းထွက်ရတာနဲ့ပြင်ရောက်တယ်ဆိုတော့အဲ့လိုမျိုးနေရရွေးလိုက်တာအခုတော့ဆယ်ပြိုင်းနေရပဲသိရယ်ဒါပေမဲ့အဲ့တရက်နေ့မှာရုံဖွင့်မယ်ပြီးွားပြီဆိုရင်တော့ပီတီစာဖြစ်တော့မဟုတ်ဘူးเนาะအဲ့ဟာမတိုင်ခင်တည်းရနည်းနည်းခေါင်းချောက်နေတော့ဟုတ်ကဲ့အဲ့ဒီရုံးဝဲလေးရအောင်ဘယ်လောက်ထိပို့ပြီးတော့အရင်ကအများကြီးပို့ထိရမှာလို့ထင်တယ်ဒီလိုလေးအမ်ပို့
အရင်အထက်ထိရောက်တာရေတော့မဟုတ်ဘူးเนาะဒါပေမဲ့နေရာကွဲသွားပြီဆိုတော့ပို့ပြီးတော့နေရာ cover ဖြစ်တယ်အဲ့လိုမျိုးပို့တထောင်ကနေဟိုဘက်ထိဆိုရင်အဝေးကြီးပဲမင်္ဂလာတော်မှာလည်းတစ်ခုရှိရင်ဒီနောက်မှာလည်းလွတ်နေအောင်ရှိတော့အဲ့လိုပို့ပြီးတော့နေရာများများကာနိုင်မယ်လို့ထင်တယ်ကျွန်တော်ကြီးကိုသားရောပြည်သက်တွေအားလုံးတပည့်တွေပြောကြတာဟုတ်ဟွာညီမတို့လူငယ်တွေကြီးပဲဖြစ်ပြမယ်လေဟိုတကယ်လည်းအလုံးမရှိမှအောင်ကြောက်တယ်ဆိုတော့တခုဟိုအကူညီလုံရင်လည်းဖုန်းဆက်ကြပါလို့အလုံးများတာဘာမှဖြစ်ဘူးเนาะဒီတိုင်းဘလိုင်းကြောင်းတော်တော်ကြီးမနေချင်ပြီးတော့ယုံယုံကြည်ကြည်နဲ့ဟွာလူကြပါလို့အဲ့လိုပြောချင်ပါတယ်တကယ်ကိုအလူငွေကိုအလွယ်သုံးစားလည်းမလုပ်ဘူးညီမစိုက်တာလည်းများပါတယ်ဆိုတော့ကြည့်ကြပါလို့လည်းပြောချင်ပါတယ်ဟုတ်ကဲ့အကောင်တို့ညောအားပေးတဲ့ကျေးဇူးတင်ပါတယ်ညောအလုပ်ပေးတဲ့တွေလည်းကျေးဇူးတင်ပါတယ်ဆက်အားပေးကြပါလို့အဲမှာညောများများလှူနိုင်တန်းတယ်